Yahoo ကအလီဘာဘာကိုဘီလီယံဒေါ်လာနဲ့မြှူဆွဲခြင်းအလီဘာဘာဟာကမ္ဘာ့အင်တာနက်ကုမ္ပဏီကြီး eBay ရဲ့တရုတ်နိုင်ငံဈေးကွက်ကိုကြီးစိုးဖို့ရည်မှန်းချက်ကိုတားဆီးလိုက်နိုင်ပါပြီ။ဒါပေမဲ့ eBay တခုလည်းပဲတရုတ်နိုင်ငံမှာပြဿနာပေါင်းစုံနဲ့ကြုံတွေ့ပြီးလက်မြောက်အရှုံးပေးထွက်ခွာသွားခဲ့ရတာမဟုတ်ပါဘူး။တရုတ်နိုင်ငံကိုပထမဆုံးရောက်လာခဲ့ပြီးဈေးကွက်ကိုအများကြီးပိုင်ဆိုးထားခဲ့တဲ့နောက်ထပ်အင်တာနက်ကုမ္ပဏီကြီးတခုလည်း eBay လိုပဲတရုတ်နိုင်ငံကနေအရှုံးပေးထွက်ခွာသွားရပြန်ပါတယ်။အဲ့ဒါက Yahoo ကုမ္ပဏီကြီးပါ။ Yahoo အကြောင်းကိုပြောမယ်ဆိုရင် Yahoo ကို David Finlow နဲ့ပူးတွဲတည်ထောင်ခဲ့တဲ့ Jerry Yan အကြောင်းကိုပြောပြမှပြည့်စုံပါလိမ့်မယ်။ Jerry Yan ရဲ့အကြောင်းသားဘဝ Jerry Yan ကိုထိုင်ဝမ်နိုင်ငံမှာ1968ခုနှစ်ကမွေးဖွားခဲ့ပါတယ်။1988ခုနှစ်သူ12သားအရွယ်မှာသူ့အမေလီလီကအမေရိကန်နိုင်ငံမှာအခြေချဖို့ထွက်ခွာသွားတော့သူနဲ့ညီဖြစ်သူကင်းလို့လည်းလိုက်ပါသွားကြတယ်။ဂျယ်ရီယန်ရဲ့အဖေကတော့သူ2နှစ်သားအရွယ်မှာ TB အဆုတ်ရောဂါနဲ့ကွယ်လွန်သွားခဲ့ပါတယ်။အမီလီလီဟာထိုင်ဝမ်မှာနေစဉ်တုန်းကအင်္ဂလိပ်စာသင်ပေးတဲ့ကျောင်းဆရာမတစ်ယောက်ဖြစ်ခဲ့တာကြောင့်အမေရိကန်နိုင်ငံကိုရောက်တော့တခြားနိုင်ငံကလာရောက်အခြေချနေထိုင်သူတွေကိုအင်္ဂလိပ်စာသင်ပေးရင်းဝင်ဝေရှာရပါတယ်။သူတို့သားမိဟာကယ်လီဖိုးနီးယားပြည်နယ်ဆန်ဟိုဆေးမြို့လေးကတစ်ထပ်တိုက်လေးတစ်လုံးမှာငှားနေကြတယ်။သူတို့နဲ့အိမ်ကြီးချင်းဖြစ်တဲ့ Bill Aldo ကဂျယ်ရီယန်အကြောင်းအခုလိုပြောပြပါတယ်။ဂျယ်ရီဟာအမေရိကန်နိုင်ငံကိုစရောက်တော့အင်္ဂလိပ်စာလုံးတစ်လုံးပဲတက်တယ်။အဲ့ဒါကရှူဖနက်ပါ။သူအင်္ဂလိပ်စကားမပြောတတ်တာကိုပထမပိုင်းမှာကျွန်တော်နဲ့တငယ်ချင်းတွေကအမြဲလိုလိုနောက်ပြောင်ကြတယ်။ဟုတ်တယ်လေ၊သူကလည်းအလွန်လိုလောင်ကျင်စရာပါပဲ။ဘလောက်များအပ်တယ်လဲဆိုရင်ဒေါ်လာငွေစက်ကူပေါ်မှာရိုက်နှိပ်ထားတဲ့ရုပ်ပုံတွေကိုအမေရိကန်သမ္မတပုံတွေမှန်တောင်မသိရှာပါဘူး။ဂျယ်ရီယန်ပစ်မန်ဟီအထက်တန်းကျောင်းမှာစတက်တော့အင်္ဂလိပ်စာမလိုက်နိုင်လို့အင်္ဂလိပ်စာထောက်ကူသင်တန်းတွေမှာအချိန်ပိုတက်ရပါတယ်။နှစ်နှစ်ကြာတော့သူအင်္ဂလိပ်စာကိုကောင်းကောင်းလိုက်နိုင်လာတယ်။သူဟာသင်္ချာဘာသာနဲ့သိပ္ပံဘာသာရပ်တွေမှာအတန်းနဲ့မှအမြဲတမ်းပထမရတယ်။မကြာခင်မှာသူဟာကျောင်းရဲ့တင်းနစ်လေရွေးစင်တစ်ယောက်ဖြစ်လာခဲ့တယ်လို့တကြောင်းလုံးရဲ့ကျောင်းကောင်စီဥက္ကဋ္ဌလည်းဖြစ်လာခဲ့တယ်။သူဟာအင်္ဂလိပ်စကားပြောကောင်းလို့အထက်တန်းကျောင်းပြီးဆုံးတဲ့နှုတ်ဆက်ပွဲအခမ်းအနားမှာစာမီးပွဲအောင်တဲ့အထက်တန်းကျောင်းသားအလုံးရဲ့ကိုစားစင်မြင့်ပေါ်မှာတက်ရောက်စကားပြောခွင့်ရခဲ့ပါတယ်။အထက်တန်းကျောင်းအောင်ပြီးတော့ Stanford တက္ကသိုလ်က Scholarship ပညာတင်ဆုရတာကြောင့်အဲ့ဒီမှာတက္ကသိုလ်တက်တယ်1990ခုနှစ်မှာ Stanford ကလက်စစ်အင်ဂျင်နီယာဘွဲ့နဲ့မဟာအင်ဂျင်နီယာဘွဲ့နှစ်ခုကိုတပြိုင်တည်းရယူနိုင်ခဲ့တယ်။ Stanford တက္ကသိုလ်ကပဲသူ့ကို scholarship ဆုနဲ့ PhD ပါရဂူဘွဲ့ဆက်တက်ခိုင်းလို့သူဆက်တက်နေလိုက်တယ်။ဂျပန်စုမုန်နပန်းဘွဲ့ကြိုက်သူများ Jerian ဟာ Stanford တက္ကသိုလ်မှာပါရဂူဘွဲ့ကိုသူ့ထက်နှစ်နှစ်စောတက်နေတဲ့ David Finlow နဲ့တည်ကျွမ်းရင်းနှီးသွားတယ်။ Jerian ចောင်းစာတွေမှာနားမလည်တာရှိရင်ရှင်းပြပေးဖို့ David ကိုတက္ကသိုလ်ကတာဝန်ပေးထားပါတယ်။ဒေးဗစ်ကိုအမေရိကန်နိုင်ငံဝစ်ကာဆင်မြို့မှာမွေးဖွားခဲ့ပြီးသူအသက်6နှစ်သားအရွယ်မှာမိဘတွေနဲ့အတူလူဝီစီယာနာမြို့ကိုပြောင်းရွှေ့လိုက်ပါသွားခဲ့တယ်။အဲ့ဒီမှာအထက်တန်းကျောင်းအောင်ပြီးတော့တူးလိန်တက္ကသိုလ်မှာဆက်တက်ပြီးကွန်ပျူတာအင်ဂျင်နီယာဘာသာနဲ့ပွဲရခဲ့တယ်။ပွဲရပြီးမကြာခင်မှာပါရဂူဘွဲ့အတွက် Stanford မှာလာတက်နေတာပါ။ဂျယ်ရီယန်နဲ့ဒေးဗစ်တို့ကဒီဇိုင်းဆော့ဝဲကိုတည်ထွင်ဖို့သူတည်တနာလုပ်တဲ့အဖွဲ့မှာအတူတူတာဝန်ကျပါတယ်။နောက်တော့ Stanford တက္ကသိုလ်ကဂျပန်နိုင်ငံကကျောင်းတစ်ကျောင်းမှာခေတ္တစာတင်ပြသွားပေးဖို့တော်ဝင်ပြီလို့သူတို့နှစ်ယောက်အတူဂျပန်ကိုသွားကြတယ်။ဂျပန်မှာနေရင်သူတို့နှစ်ယောက်အယံခင်မင်းရင်းနေသွားကြတယ်။သူတို့ဟာဂျပန်စုမုန်နပန်းပွဲတွေကိုအကြိုက်ချင်းတူညီကြလို့မကြာခဏအတူသွားကြည့်ကြတယ်။ရှုပ်ပွားနေတဲ့ကွန်ပျူတာစမ်းသပ်ခန်းသူတို့နှစ်ယောက်ဂျပန်နိုင်ငံကနေစတန်ဖို့ကိုပြန်ရောက်လာကြတော့တက္ကသိုလ်ဝန်ထမ်းကကားတစီးရဲ့နောက်တွဲယာဉ်တစီးကိုကွန်ပျူတာစမ်းသပ်ခန်းလုပ်ပြီးဆော့ဝဲတစ်ခုတည်ထွင်ဖို့စူးစမ်းကြတယ်။သူတို့ရဲ့စမ်းသပ်ခန်းဟာလွန်ခဲ့တဲ့၅နှစ်ကအလီဘာဘာကုမ္ပဏီစထူထောင်တုန်းကအန်ဂျိုမျိုးလိတ်ဆိုင်ကဂျမားရဲ့တိုက်ခန်းခြင်းလေးနဲ့တူနေပါဗါ။ဘာတူတာလဲဆိုတော့အခန်းရှုပ်ပွားပုံမှာယဟူးကုမ္ပဏီမှာပထမဆုံးယင်းနှမြုံနံငွေထည့်ဝင်ခဲ့တဲ့စီကောယာကုမ္ပဏီကမိုက်ကယ်မော်ရစ်ကအဲ့ဒီအကြောင်းကိုအခုလိုပြန်ပြောပြတယ်။သူတို့ရဲ့စမ်းသပ်ခန်းကိုမကြာခဏရောက်ဘူးတဲ့။နောက်တွဲရင်ရဲ့ပြတင်းပေါက်ခန်းစီလိုက်တာတွေကိုချထားတယ်။နေရောင်ဝန်မမြင်ရပေမဲ့နေပူရှင်ကြောင့်တခန်းလုံးပူလောင်နေတယ်။ဇပွဲပေါ်ကတယ်လီဖုန်းကလည်း9မိနစ်ကိုတစ်ခါလောက်အတန်မီလိုက်ရက်သွားလိုက်တဲ့တနေကုန်ပါပဲ။သူတို့နှစ်ယောက်ဟာအလုပ်ကိုပဲမဲပြီးလုပ်နေကြတော့တယ်လီဖုန်းမိသံကိုကြားကြဖို့မပေါ်ဘူး။တယ်လီဖုန်းလာလို့ကောက်ကင်ပြီးပြန်ဖြေတာလည်းတစ်ခါမှမတွေ့ဘူးဘူး။ကောက်ဒီရိုက်တန်တွေကိုအခန်းနံရံမှာမညီမညာထောင်ထားတယ်။စားပြီးသားပီဇာမုံဘူးခွန်တွေဟာလည်းကျန်းပြင်ပေါ်မှာပြန့်ကျဲနေတယ်။မလျှော်ရသေးတဲ့အဝတ်အစားတွေကဟိုတနေရာဒီတနေရာကျိုးတန်းပေါ်မှာတို့လွတ်တွေလောင်ရှိနေတယ်လို့ကျန်းပြင်ပေါ်မှာလည်းပုံချထားတယ်။ဒီမြင်ကွင်းကိုမြင်လိုက်ရတဲ့မိခင်တယောက်ကဒီလိုသားမျိုးမမွေးပါစေနဲ့လို့ဆုတောင်းမိမှာပဲ။ဒါကဘာကိုပြသတယ်လဲဆိုတော့ဂျယ်ရီယန်နဲ့ဒေးဗစ်တို့နှစ်ယောက်ကသူတို့တီထွင်နေတဲ့ဆော့ဝဲကိုပဲအာရုံထားပြီးကျန်တာဘာဆိုဘာမှကိုအာရုံမဆိုင်ကြတာပါ။ယာဟူးကုမ္ပဏီထောင်လိုက်ပြီးဂျယ
sharing ရဲ့ပထမဆုံးလုပ်တဲ့ software ကတခြား website တွေကိုစုဆောင်းပြီးစီးပွားရေး၊လူမှုရေး၊အားကစား၊ပညာရေး၊ဖျော့ဖြေရေးစတဲ့အမျိုးအစားအလိုက်ကဏ္ဍတွေခွဲလိုက်တယ်။အဲ့ဒါတွေကတမျိုးကိုကြည့်ကျင်သူတိုင်းဟာသူတို့ရဲ့ Jerry နဲ့ David တို့ရဲ့ website လမ်းညွှန်တွေကိုဝင်ပြီးတက်ဆိုင်ရာအမျိုးအစားကို website မှာကြည့်နိုင်တယ်။ဥပမာ English Premier League ဘောလုံးပွဲကြည့်ကျင်သူဟာပထမအားကစားဆိုတဲ့ link ကိုနှိပ်မယ်။ပြီးတော့ဘောလုံး volleyball, tennis စတဲ့ကြည့်ကျင်တဲ့အားကစားမျိုးတွေကဘောလုံး link ကိုနှိပ်မယ်။ပြီးတော့ Spain La Liga, Inter League One, England Premier စတဲ့ဘောလုံးအမျိုးအစားတွေက England Premier League ကိုရွေးပြီးကြည့်ကျင်တာတွေကိုဖတ်လို့ရပါတယ်။သူတို့ website ကိုဝင်ကြည့်သူတွေဟာပထမတော့တပတ်ကိုလူတစ်ထောင်လောက်ပဲရှိနေရာက1995ခုနှစ်နှစ်စန်းပိုင်းမှာတစ်နှစ်ကိုလူ5သန်းအထိကြည့်လာကြတယ်။website ကိုကြည့်သူတွေများလွန်းလာကြအောင်ချိန်ဆက်ပေးထားတဲ့ Stanford Tech Group ရဲ့ computer server ဟာအရင်နှစ်ကွေးသွားပြီး Tech Group ကအလုပ်တွေကိုလုပ်မပေးနိုင်တော့ဘူး။ဒါကြောင့် Tech Group အာဏာပိုင်တွေက Jerry Yan တို့ကို Tech Group ရဲ့ server ကိုအသုံးပြုခွင့်မပေးတော့ဘူးလို့အကြောင်းကြားလာတယ်။ဒါကြောင့် Jerry Yan တို့ဟာ server တစ်လုံးကို9ရန်သုံးရတော့မယ်။ဒါပေမဲ့ခက်တာကသူတို့မှာ server 9ဖို့ပိုက်ဆံမရှိကြဘူး။ပိုက်ဆံအကူအညီပေးနိုင်တဲ့သူကိုရှာရတော့မယ်။မကြာခင်1995ခုနှစ်နှစ်စန်းပိုင်းမှာ Jerry Yan တို့ဟာ yahoo.com ဆိုတဲ့ website ကိုမှတ်ပုံတင်လိုက်ကြတယ်။မလမစီကောရကုမ္ပဏီက Yahoo ရဲ့ share 25ရာခိုင်နှုန်းအတွက်ဒေါ်လာ2သန်းအစုငွေထည့်ဝင်လိုက်တယ်။ပါရဂူဘွဲစက်မတက်ကြတော့ပါ။ငွေလုံလောက်ရပြီမို့လှုပ်ချင်တာကိုစောက်ချလုပ်ဖို့အတွက်သူတို့နှစ်ယောက်စလုံးပါရဂူဘွဲအတွက်ကြောင်းစက်မတက်ကြတော့ဘူး။အဲ့ဒါနဲ့ပတ်သက်ပြီး Jerry Yan ကအခုလိုပြောပြတယ်။ကျွန်တော်ကအမေကိုပြောလိုက်တယ်ကျွန်တော်ကြောင်းစက်မတက်တော့ဘူးလို့။ပြီးတော့ကျွန်တော်နဲ့ David တို့ဘာလုပ်နေကြလဲဆိုတာကိုလည်းပြောပြလိုက်တယ်။အမေကကွန်ပျူတာအကြောင်းနားမလည်ပါဘူး။ဒါကြောင့်အမိကိုနားလည်အောင်ဥပမာတစ်ခုနဲ့ရှင်းပြရတယ်။အခုကျွန်တော်တို့လုပ်နေတာလူတွေလိုချင်တဲ့သတင်းနဲ့အချက်အလက်တွေကိုရှာပေးနိုင်တဲ့စနစ်တစ်ခုကိုတည်ထွင်နေတာပါ။စာကြည့်တဲ့မှုတစ်ယောက်ကစာအုပ်ငါးသူဖတ်ချင်တဲ့စာအုပ်ကိုစာအုပ်စင်တွေပေါ်ကနေရှာပေးတာမျိုးပေါ့။အမိကကျွန်တော်ကိုအန်အော်တကြီးနဲ့ကြည့်လိုက်ပြီးစာကြည့်တဲ့မှုတစ်ယောက်ဖြစ်ဖို့ကိုနှစ်ကြီးများတောင်အချိန်ကုန်ခံပညာသင်ရသလားလို့ပြောတယ်။ကျွန်တော်ဘာမှမပြောတော့ပဲရေပဲရေနေလိုက်ပါတယ်တဲ့။ဆော့ဖင်ကယခုမှရင်းနှီးမြှုပ်နှံခြင်း1995ခုနှစ်နှစ်ကုန်လောက်မှာ Jerry Yan, David နဲ့ Yahoo ရဲ့ CEO အသစ်စစ်ဖြစ်တဲ့ Tim Cook တို့သုံးယောက်ဟာ Yahoo မှာယင်းနှိမ့်ညံမဲ့ကုမ္ပဏီတွေနဲ့စတင်တွေ့ဆုံရတယ်။1996ခုနှစ်ဇန်နဝါရီလမှာ Software ကုမ္ပဏီပိုင်ရှင် Masayoshi San က Yahoo ရဲ့ Share 900ခန့်နှုန်းအတွက်ဒေါ်လာ2သန်းထည့်ဝင်လိုက်တယ်။ Masa ဟာနောက်လမှာနောက်ထပ်သန်း100ထက်ထည့်ဝင်ပြန်လို့သူ့ရဲ့ Share ပိုင်ဆိုင်မှုဟာစုစုပေါင်း47ရာခိုင်နှုန်းအထိဖြစ်လာခဲ့ပါတယ်။Jerry Yan နဲ့ David တို့ရဲ့ရှယ်ယာပိုင်ဆိုင်မှုဟာ35ရာခိုင်နှုန်းပဲကျန်ပါတော့တယ်။အဲ့ဒါနဲ့ပတ်သက်လို့ Jerry Yan ကအခုလိုပြောပြတယ်။ကျွန်တော်တို့၃ယောက်စလုံးက Masa ဆိုတဲ့လူဟာယူများယူနေသလားလို့ပြောမိကြတယ်။ဟုတ်တယ်လေကျွန်တော်တို့ရဲ့အခုမှစဖွင့်တဲ့ Yahoo ကုမ္ပဏီအသေးလေးမှာဒေါ်လာသန်း100ကျော်လာရင်းနှီးမြှုပ်နှံနေဆိုတော့ Masa ကအယူတယောက်မဟုတ်ဘူးဆိုတာကိုသူ့အရင်ကရင်းနှီးမြှုပ်နှံခဲ့တာဒီအများကြီးလုပ်ခဲ့ပြီးအဲ့ဒါတွေကနေအကြီးအကျယ်အမျက်စွန်းတွေရနေတာကိုကြည့်ရင်သိနိုင်ပါတယ်။ကုမ္ပဏီလေးတစ်ခုကိုကြည့်လိုက်တာနဲ့နောက်မှအောင်မြင်မယ်မအောင်မြင်ဘူးဆိုတာကိုကြိုတင်သိနေတတ်တာကသူ့ရဲ့အရေးချင်းပါ။အဲ့ဒီလိုအရေးချင်းပိုင်ဆိုင်သူမျိုးယင်းနှိမ့်မြုံနယ်မှုလုပ်သူတွေထဲမှာအတော်ကိုရှားပါတယ်တဲ့။မာဆာကယဟူးမှာယင်းနှိမ့်မြုံနယ်လိုက်တာကယဟူးရဲ့ရှေ့လာလာကိုကြိုတင်သိမြင်နေတယ်လို့ယဟူးကိုဂျပန်နိုင်ငံမှာလာလုပ်စေချင်တာကြောင့်လည်းပါပါတယ်။ Jerry Yan ဟာ Software နဲ့ယင်းနှိမ့်မြုံနယ်မှုစာချုပ်ကိုချုပ်ပြီးပြီးချင်းမှာပဲဂျပန်နိုင်ငံကိုသွားတယ်။အဲ့ဒီမှာယဟူးကိုစတင်ထူထောင်ပေးပြီးအခြေတကျဖြစ်အောင်လုပ်ပေးလိုက်တယ်။၃လကြာမှာယဟူးဟာဂျပန်နိုင်ငံမှာအရင်အောင်မြင်သွားတယ်။1998ခုနှစ်ဇန်နဝါရီလမှာယဟူး website ကိုဝင်ကြည့်ကြတဲ့ဂျပန်လူမျိုးတွေဟာတနေ့ကိုလူ9သန်းအထိဖြစ်လာတယ်။2000ပြည့်နှစ်ဇူလိုင်လမှာတနေ့ကိုကြီးစုသူပေါင်းသန်း100အထိဖြစ်သွားတယ်။ယဟူးကို IPO ထုတ်ရောင်းခြင်း1996ခုနှစ်ဧပြီလ12ရက်နေ့မှာယဟူးဟာအမေရိကန်နိုင်ငံနယူးယောက်မြို့က Nasdaq Exchange ကနေလူထုကိုပထမဆုံးရှယ်ယာရောင်းချတဲ့ IPO ကိုစပြီးရောင်းချတယ်။ရှယ်ယာစရောင်းတဲ့နေ့မှာရောင်းရငွေစုစုပေါင်းဒေါ်လာ33သန်းရလိုက်တယ်။နောက်တနေ့မှာရှယ်ယာတစ်စုရဲ့တန်ဖိုးဟာ154ရာခိုင်နှုန်းအထိထိုးတက်သွားတယ်။ယင်းနှိမ့်မြုပ်နယ်သူတွေရဲ့ခန့်မှန်းချက်အရအခု Yahoo ရဲ့ပိုင်ဆိုင်မှုတန်ဖိုးဟာဒေါ်လာသန်း850ဖြစ်မယ်လို့ဆိုပါတယ်။ Yahoo တည်ထောင်ပြီးတစ်နှစ်အကြာ Jerry Yan နဲ့ David Fine တို့ဟာတယောက်ကိုဒေါ်လာ165သန်းတိပိုင်ဆိုင်သွားကြပါပြီ။နောက်3နှစ်အကြာတော့သူတို့နှစ်ယောက်စလုံးဟာဘီလီယံနာတထေးတွေဖြစ်သွားကြပြီ။ဒါနဲ့မကတည်းပဲယဟူးမှာဒေါ်လာသန်း100ဘူးယင်းနှိမ့်မြုံနှံခဲ့တဲ့ Software ကုမ္ပဏီကလည်းရှယ်ယာဈေးတွေအရင်တက်လာချိန်မှာထုတ်ရောင်းလိုက်လို့ Software ကုမ္ပဏီပိုင်ရှင် Masa လည်းဒေါ်လာဘီလီယံချီမြတ်သွားခဲ့တယ်။တရုတ်နိုင်ငံကိုစည်ရင်တဲ့နောက်ဆုံးမှာထားတယ်။ယဟူးဟာတစ်ကမ္ဘာလုံးမှာကြော်ကြအောင်မြင်သွားခဲ့တယ်။ယဟူးဟာတခြားနိုင်ငံတွေမှာတိုးချဲ့ဖွင့်လှစ်ဖို့အစီအစဉ်ပါတယ်။
ဒါပေမဲ့အဲ့ဒီလိုတိုးချဲ့မဲ့နိုင်ငံတွေစည်ရင်းမှာတရုတ်နိုင်ငံဟာနောက်ဆုံးအဆင့်မှာပါ။ဂျယ်ရီယန်ကအဲ့ဒါနဲ့ပတ်သက်ပြီးအခုလိုပြောပြပါရစေ။ယာဟူသွားရောက်ဖွင့်လှစ်မဲ့နိုင်ငံတွေထဲမှာတရုတ်နိုင်ငံကိုနောက်ဆုံးအဆင့်မှာထားပါရစေ။တရုတ်နိုင်ငံမှာကြီးမားလာတဲ့ဈေးကွက်ကြီးရှိနေတယ်ဆိုတာမှန်ပါရစေ။ဒါပေမဲ့တရုတ်နိုင်ငံမှာအင်တာနက်သုံးစွဲသူတွေအရင်နေသေးလို့အဲ့ဒီမှာသွားလုပ်ဖို့အချိန်မကျသေးဘူးထင်လို့ပါ။ဒါကြောင့်ယဟူးဟာတခြားနိုင်ငံတွေမှာသွားရောက်ဖွင့်လှစ်တာတွေစလုပ်တယ်။1998ခုနှစ်မှာစင်ကာပူမှာအရှိတောင်အစဆိုင်ရာယဟူးဒေသရုံးခွဲတစ်ခုစဖွင့်နေ။အဲ့ဒီရုံးခွဲကနေယဟူးရဖို့ရည်မှန်းထားတဲ့ဖောက်သည်တွေကတော့တရုတ်နိုင်ငံပြင်ပကနိုင်ငံတွေမှာရောက်နေကြတဲ့တရုတ်လူမျိုးတွေပါ။အဲ့ဒီရုံးခွဲကတင်တဲ့ယဟူးဝက်ဘ်ဆိုက်ကိုတရုတ်ဘာသာစကားနဲ့ဝင်ကြည့်နိုင်ဖတ်နိုင်ကြပြီ။ဒါပေမဲ့အဲ့ဒီဝက်ဘ်ဆိုက်ရဲ့စာပါကိုတော့အမေရိကန်နိုင်ငံကယ်လီဖိုးနီးယားဆန်နီဗေးမြို့ကယဟူးရုံးချုပ်မှာပဲထားရှိပါတယ်။ယဟူးဝက်ဘ်ဆိုက်ကိုတရုတ်နိုင်ငံပြင်ပကတရုတ်လူမျိုးတွေဒါမှကပဲပြည်တွင်းကတရုတ်တွေကလည်းအရင်သဘောကျနေကြတယ်။အင်တာနက်သုံးစွဲသူသက်တမ်းလာရှိတဲ့တရုတ်နိုင်ငံမှာတောင်ယဟူးကိုလူပေါင်းသိမ့်ချီပြီးဝင်ကြည့်နေကြပြီ။ဂျယ်ရီယန်တရုတ်နိုင်ငံကိုလာကြည့်ခြင်းတရုတ်နိုင်ငံမှာယဟူးကိုစိတ်ဝင်စားသူများတာကြောင့်ယဟူးရုံးချုပ်ဟာတရုတ်နိုင်ငံအခြေအနေကိုတောက်ရောက်လည်လာဖို့ပြင်ဆင်လာတော့တယ်။1998ခုနှစ်မှာဂျယ်ရီယန်ဟာတရုတ်နိုင်ငံကိုလာပါတယ်။အဲ့ဒီအချိန်ကတရုတ်အစိုးရဌာနတစ်ခုမှာအလုပ်လုပ်နေတဲ့ဂျမားဟာအင်္ဂလိပ်စကားပြောကောင်းတာကြောင့်အစိုးရကဂျယ်ရီယန်တို့အဖွဲ့ကိုအက်ခံပြီးလိုက်လံပြတ်သားဖို့တောင်းဝန်ပေးလိုက်တယ်။ဂျမားနဲ့သူဇနီးကီတီတို့ကဂျယ်ရီယန်၊သူညီကင်နဲ့ယာဟူးရဲ့ဒုဥက္ကဋ္ဌဟီတာကီလင်တို့ကိုဘီဂျင်းမြို့၊ဟန်ဂျူမြို့၊ဝက်စလိရေကန်ကြီးနဲ့မဟာဒတိုင်းကြီးစတဲ့ကမ္ဘာလက်ခီးတွေတွေအကြည့်များတဲ့နေရာတွေကိုလိုက်လံပို့ဆောင်ပြသကြတယ်။ယာဟူးဟာဂျပန်နိုင်ငံမှာအခြေအနေကောင်းနေပြီးဘာကြောင့်တရုတ်နိုင်ငံမှာအခြေချဖို့ဝင်လေးနေရတာလဲ။တရုတ်လူမျိုးတင်းချီပြီးယာဟူးကိုစိတ်ဝင်စားနေကြတာပဲဟာ။ဂျယ်ရီယန်စိတ်မချတာကတရုတ်အစိုးရကိုပါတဲ့သူကအခုလိုပြောပြတယ်တရုတ်နိုင်ငံမှာအင်တာနက်သုံးစွဲတာမြန်မြန်ဆန်ဆန်ကြီးတိုးတက်လာရတဲ့အကြောင်းကတရုတ်အစိုးရကမထိန်ချုပ်ထားလို့ပါဒါပေမဲ့အစိုးရကိုစိတ်မချရဘူးတရုတ်အစိုးရမှာအင်တာနက်နဲ့ပတ်သက်တဲ့မူဝါဒစီးမျဉ်းစီးကံပြက်ပြက်သားသားမရှိသလိုစိတ်ကူးပေါက်ရာကန့်သက်အမိန့်တွေကိုလည်းထုတ်ပြန်တတ်တယ်တဲ့တရုတ်အစိုးရဟာသတင်းစာကြားနဲ့ TV ကအစမီဒီယာအားလုံးကိုထိန်ချုပ်ထားတယ်ဒါကြောင့်အင်တာနက်ကိုကြာကြာလွတ်မထားပဲထိန်းချုပ်လိုက်မယ်လို့ယဟူးကတွက်ထားပါတယ်။ယဟူးဟာပထမပိုင်းမှာတော့ဝက်ဘ်ဆိုက်ပေါင်းစုံကိုရှာဖွေပြီးလိုချင်တာကိုခလုတ်နှိပ်ပြီးရှာဖွေလိုက်ရုံမှာ။အဲ့ဒီအတွက်တရုတ်အစိုးရအနေနဲ့ဘာမှဝင်ဆွတ်ဖက်မှာမဟုတ်ပါဘူး။ဒါပေမဲ့ဝင်ကြည့်တဲ့ဝက်ဘ်ဆိုက်ကနေတခြားဝက်ဘ်ဆိုက်တွေအထူးသဖြင့်တရုတ်အစိုးရရဲ့မူဝါဒနဲ့မကန့်ညီတဲ့စီကိုရောက်သွားရင်တော့တရုတ်အစိုးရကဒီတိုင်းထိုင်ကြည့်နေမှာမဟုတ်တာသိကြပါတယ်။နောက်ထပ်ပြဿနာတစ်ခုကတရုတ်နိုင်ငံကလူတွေဝင်ကြီးကြတဲ့ယဟူးဟာထိုင်ဝမ်နိုင်ငံမှာအခြေစိုက်ထားတယ်။တရုတ်နိုင်ငံနဲ့ထိုင်ဝမ်နိုင်ငံတို့ကမတည့်ကြလို့ထိုင်ဝမ်အခြေစိုက်ယဟူးကိုတရုတ်နိုင်ငံမှာလာရောက်လုပ်ကိုင်ခွင့်ပြုဖို့တရုတ်ကွန်မြူနီအစိုးရကအတော်လေးဝင်လေးနေတယ်။ဂျယ်ရီယန်ကတော့ယဟူးအနေနဲ့တရုတ်နိုင်ငံရောထိုင်ဝမ်နိုင်ငံမှာပါနိုင်ငံတစ်ခုစလုံးဘယ်ဘက်မှဘက်မလိုက်ပဲတိတိကျကျကြားနေပါမယ်လို့တရားဝင်ကြေညာလိုက်တယ်။ယဟူးကဖောင်ဒါနဲ့လက်တွဲလိုက်ခြင်းဒါပေမဲ့ယဟူးလိုနိုင်ငံသားကုမ္ပဏီတစ်ခုကိုတရုတ်နိုင်ငံမှာလုပ်ကိုင်ဖို့တရုတ်အစိုးရကဘယ်လိုနည်းနဲ့မှခွင့်ပြုမှာမဟုတ်ဘူးဆိုတာကိုသိနေလို့ဂျယ်ရီယန်ကပြည်တွင်းကတရုတ်ကုမ္ပဏီတစ်ခုနဲ့ပူးတွဲလုပ်ကိုင်ဖို့စဉ်းစားလိုက်တယ်။1999ခုနှစ်စက်တင်ဘာလမှာဂျယ်ရီယန်ကအပြည်ချင်းမျိုးကိုရောက်စဉ်တရုတ်ပြည်တွင်းကုမ္ပဏီတစ်ခုဖြစ်တဲ့ Founder နဲ့ပူးတွဲလုပ်ကိုင်မယ်လို့ကြေညာလိုက်တယ်။ Founder ဆိုတာတရုတ်နိုင်ငံမှာကွန်ပျူတာနဲ့ Software တွေထုတ်လုပ်ရောင်းချနေတဲ့ကုမ္ပဏီတစ်ခုပါ။ယဟူးက Founder ကိုပူးတွဲလုပ်ဖို့ရွေးချယ်လိုက်တာကအကြောင်းရင်းရှိပါတယ်။founder ဟာပီကင်းတက္ကသိုလ်ရဲ့လက်အောက်ခံကုမ္ပဏီတစ်ခုဖြစ်တယ်လို့အစိုးရနဲ့လည်းဆက်ဆံရေးကောင်းမွန်တာကြောင့်ပါဒီလိုနဲ့ yahoo ဟာ founder နဲ့လက်တွဲပြီးတရုတ်နိုင်ငံမှာ www.yahoo.com china ဆိုတဲ့ website ကိုတရုတ်အစိုးရစီမှာမှတ်ပုံတင်လိုက်ပါတယ်တရုတ်နိုင်ငံမှာအခြေစိုက်တဲ့ website လို့ပြောတာပါ yahoo china လို့ website ကိုနာမည်ပေးထားတယ် yahoo china ဟာတရုတ် website ပေါင်း2000ကျော်ကိုရှာဖွေပေးတာကိုအရင်လုပ်တယ်နောက်ပိုင်းမှာအမေရိကန်နိုင်ငံက website တွေကိုတရုတ်ဘာသာပြန်ဆိုပြီး Yahoo website မှာတင်ပေးတယ်။ Yahoo Mail နဲ့ Yahoo Messenger တွေကိုတိုးချဲ့လိုက်တယ်။ Yahoo ရဲ့အလုပ်ငန်းအရာရှိချုပ် Jeffrey Mollett ကတရုတ်နိုင်ငံမှာလုပ်ရတာမလွယ်ဘူးလို့အခုလိုဝန်ခံပြောတယ်။ကျွန်တော်တို့ဟာတစ်ချိန်လုံးမျက်စိကိုဖွင့်ပြီးလမ်းလျှောက်နေရတယ်လို့ပါပဲ။နည်းနည်းလေးမှမျက်စိမမှိတ်ရဘူး။အမှားတိတိလေးတောင်မလုပ်ရဘူး။တရုတ်ဆိုးရွားကလည်းတစ်ချက်ကလေးမှအလွတ်မပေးပဲကျွန်တော်တို့ကိုမျက်ခြေမပြတ်စောင့်ကြည့်နေတယ်တဲ့။အစိုးရရဲ့လိုတမျိုးမလိုတမျိုးမူဝါဒယဟူးရဲ့တရုတ်နိုင်ငံမှာအခြေချလုပ်ကိုင်ခြင်းဟာပြည်တွင်းကအင်တာနက်ကုမ္ပဏီတွေအတွက် IPO ရောင်းချဖို့အခွင့်အလမ်းကိုပိတ်သွားစေပါတယ်။တစ်ချိန်တည်းမှာပဲတရုတ်အစိုးရရဲ့ပြန်ကြားရေးဌာနဝန်ကြီးဝူချင်းချန်ကတရုတ်နိုင်ငံမှာနိုင်ငံခြားကကုမ္ပဏီတွေလာရောက်လုပ်ကိုင်ခွင့်မရှိဘူးလို့ကြေညာလိုက်ပြန်တယ်။အဲ့ဒီလိုကြေညာလိုက်တဲ့အချိန်မှာပဲဝူချင်းချန်ရဲ့လက်အောက်ဖြစ်တဲ့
သူဝင်ကြီးဟာ JBN ရဲ့ Yahoo China ဖွင့်ပွဲမှာတက်ရောက်ချင်းမျက်နှာကိုတွေ့ရပါတယ်။ဖွင့်ပွဲပြီးမှာသတင်းထောက်တွေကသူ့ကို Yahoo ဟာနိုင်ငံခြားကုမ္ပဏီဖြစ်နေတာကြောင့်သူဖွင့်ပွဲတက်ရောက်လာခြင်းဟာဝင်ကြီးရဲ့ကြေညာချက်ကိုမလိုက်နာသလိုဖြစ်မနေဘူးလားလို့မေးကြတယ်။သူဝင်ကြီးက Yahoo ဟာတရုတ်နိုင်ငံရဲ့ပြင်ပမှာရှိနေပြီး Yahoo China ကိုတကယ်လုပ်နေသူတွေကပြည်တွင်းက Founder ကုမ္ပဏီပဲဖြစ်တယ်လို့ဖြေလိုက်တယ်။အဲ့ဒါတရုတ်အစိုးရရဲ့လူရင်တစ်မျိုးမလို့ရင်တစ်မျိုးလုတ်တက်တဲ့အကျင့်ကိုဖော်ပြလိုက်တာပါ။Yahoo ဟာ founder နဲ့လက်တွဲလုပ်ရတာမျှော်မှန်းထားသလောက်အကျိုးမရှိဘူးဆိုတာကိုမကြခင်မှာသိလာပါတော့တယ်။ founder ဟာ Yahoo အတွက်တရုတ်အစိုးရရဲ့အကူအညီကိုရအောင်မစွမ်းဆောင်ပေးနိုင်လို့ပါ။နောက်ပြီး Yahoo China website မှာဝင်ကြည့်ရတာစိတ်ဝင်စားစရာမရှိပဲပြင်းစရာကောင်းတယ်။ဒါကြောင့်တရုတ်လူမျိုးတွေစိတ်ဝင်စားစရာကောင်းတဲ့ပြည်တွင်းကုမ္ပဏီတွေဖြစ်တဲ့ Sina, NetEase နဲ့ Sohuru ရဲ့ website တွေကိုပို့ပြီးအကြည့်များကြတယ်။တရုတ်နိုင်ငံမှာ internet အသုံးပြုမှုများလာတဲ့အချိန်မှာပဲ Yahoo ရဲ့တရုတ်ဈေးကွက်ကိုပိုင်ဆိုရေးကြိုးပမ်းမှုဟာတိတ်အလုံးမဖြစ်ပါဘူး။ဒါဟာ Yahoo ရဲ့အခွင့်အလမ်းကိုအသုံးချတတ်တဲ့အားနည်းချက်တစ်ခုပါ3.1ကုမ္ပဏီအကြောင်း Yahoo ဟာ founder နဲ့ပူးတွဲလုပ်တာကိုရပ်ဆိုင်ပြီး Yahoo လိုမျိုး search engine လုပ်တဲ့ Baidu ကုမ္ပဏီနဲ့ပါတနာအဖြစ်ပူးပေါင်းလုပ်ကိုင်နေ Baidu ဟာလည်း founder လိုပါပဲ Yahoo အတွက်အကျိုးမရှိတာကြောင့်ခဏပဲတွဲလုပ်ပြီးရပ်ဆိုင်လိုက်ပြန်တယ်ဒါကြောင့်2003ခုနှစ်မှာ Yahoo ဟာသူ့ရဲ့တိတိတသားရပ်ချင်းနေတဲ့တရုတ်ဈေးကွက်ကိုပြန်မြင့်တင်ဖို့3.1ဆိုတဲ့တရုတ်စော်ဝဲကုမ္ပဏီတစ်ခုကိုဝယ်ယူလိုက်ပြန်တယ်Yahoo မှာပိုက်ဆံရှိတော့လေလှုပ်ချင်ရလှုပ်နိုင်တာပေါ့လေ3.1ကုမ္ပဏီကို Yahoo တရုတ်နိုင်ငံမှာလာရောက်အခြေမချခင်9နှစ်လောက်ကချိုယောင်ဟီဆိုသူကထူထောင်ခဲ့တာဖြစ်တယ်တရုတ်နိုင်ငံရဲ့အင်တာနက်ဈေးကွက်မှာအတော်လေးနေရာယူထားနိုင်ခဲ့ပါတယ်သူက website ကိုလူတွေမှတ်ရလွယ်အောင်အခရာစလုံး3.1လို့နာမည်ပေးထားတာပါအတိတ်ပဲက3.21ပါဒါကြောင့်လူတွေကိုအမှတ်ရဖို့ပိုလွယ်စေပါတယ်3.1 website မှာစာရီအလုံးတရုတ်စာနဲ့ရေးထားတာကြောင့်အင်္ဂလိပ်စာမဖတ်တတ်ကြတဲ့တရုတ်လူမျိုးတွေအတွက်အလွန်အဆင်ပြေပါတယ်။ဒါပေမဲ့3.1မှာမယိုးမသားလုပ်ထားတာတခုရှိတယ်။အဲ့ဒါက3.1 website ကိုတစ်ခါလောက်ဝင်ကြည့်လိုက်တာနဲ့အဲ့ဒီ website ကိုကွန်ပျူတာမှာပြန်ဖြစ်ပစ်ဖို့အလွန်ခက်သွားပြီ။3.1ဟာတခြား website တွေကိုလည်းဖျက်ပြီးအစားထိုးဝင်ရောက်နေရာယူလိုက်တယ်။ဒီအတွက်3.1ကုမ္ပဏီနဲ့တခြား website ကုမ္ပဏီတွေကမကြာခဏအချင်းများကြတယ်။3.1ဟာပြဿနာတွေနဲ့ရင်ဆိုင်နေရပေမဲ့တရုတ်လူမျိုးတွေအများဆုံးသုံးနေကြတဲ့ website ဖြစ်လာပါတယ်။2002ခုနှစ်မှာ3.1ဟာဝင်ငွေဒေါ်လာ18သန်းအထိရခဲ့တယ်။ AK47 ချူယောင်ဟီ3.1ကိုထူထောင်တဲ့ချူယောင်ဟီဟာ1980ခုနှစ်တရုတ်နိုင်ငံတောင်ပိုင်းလဲရဆိုင်ပြိုးတဲ့ဟူးစီးနယ်ကရွာလေးတွေရမှာမူဖွားကြီးပြင်းလာပါတယ်။နောက်တော့ချီယန်ဂျီယန်ထန်တက်ဂရူကပွဲရခဲ့တယ်။သူဟာပွဲရပြီးကိုယ်ပိုင်လုပ်ငန်းလုပ်တာနှစ်ကြိမ်စလုံးရှုံးသွားတယ်။နောက်တော့ founder company မှာလာခစားဝင်တို့လှုပ်လှုပ်တယ်။၃နှစ်အကြာမှာအလုပ်ထွက်ပြီးသူ့မိန်းမ Helen Hui တငယ်ချင်း၄ယောက်တို့နဲ့အတူ3.1 company ကိုထူထောင်လိုက်ကြတယ်။အခု3.1နဲ့ Yahoo တို့ပတ်တနာဖြစ်တွဲလုပ်ကြပြီးအောင်မြင်မလားစောင့်ကြည့်ရမှာပါ။ Yahoo ပိုင်ရှင် Jerry Yan ဟာဖော်ဖော်ရွေရွေနဲ့ဆက်ဆံရေးကောင်းသူဖြစ်ပြီးချိုယောင်ဟီကတော့သူ့နဲ့ဆန့်ကျင်ဘက်တစ်ယောက်ဖြစ်ပါတယ်။စိတ်ကျန်းလူကျန်းတမားတစ်ယောက်ပါ။သူဟာတနက်ကိုအလွန်စိတ်ဝင်စားပြီးတနက်တွေကိုဝယ်စုလေးရှိတယ်။သူယုံကဲမှာနိုင်ငံအပြည့်ကိုကြီးစံရစကားပေါက်လိုမျိုးစိတ်ချထားတယ်။နိုင်ငံမှာရုရှားနိုင်ငံလို AK47 တနက်ကိုခြင်ထားတဲ့သူ့တပ်ပုံကိုလည်းဂုဏ်ယူစွာချိတ်ဆွဲထားတယ်။ဒါကြောင့်သူ့အပေါင်းအသင်းတွေကသူ့ကို AK47 လို့နောက်ပြန်ခေါ်ကြတယ်။သူတို့နှစ်ယောက်ရဲ့အကျင့်စရိုက်တွေမတူကြပေမဲ့ Jerry Yan ကတော့3.1အတွက် Yahoo ကိုဝင်ငွေတိုးအောင်အထောက်အကူပေးနိုင်လိမ့်မယ်လို့ယုံကြည်နေတယ်။အဲ့ဒီအချိန်မှာ Yahoo China ဟာဝင်ငွေဒေါ်လာသန်းနှင်းငယ်ပဲရနေပေမဲ့3.1ရဲ့ဝင်ငွေဟာတစ်နှစ်ကိုဒေါ်လာ25သန်းအထိဖြစ်နေပါတယ်။ချိုယောင်ဟီရဲ့ထင်ရှားဆိုင်လုပ်ရများ2003ခုနှစ်နိုဝင်ဘာလမှာ Yahoo ဟာ3.1ကိုဒေါ်လာသန်း120နဲ့ဝယ်ယူလိုက်တယ်။ Yahoo China ရဲ့ဝန်ထမ်းအင်အားဟာ100ကနေ3.1ရဲ့ဝန်ထမ်းတွေပေါင်းလိုက်တော့300အထိတိုးသွားတယ်။ eBay ဟာ each နှစ်ကိုဝယ်ယူပြီးကျဆုံးသွားခဲ့ရတယ်ဆိုတာရှေ့မှာရေးပြခဲ့ပြီးပါပြီ။ဒီအတိုင်းပဲ Yahoo ဟာလည်း3.1ကိုဝယ်ယူပြီးနောက်ပိုင်းမှာကျဆုံးဖို့ဖြစ်လာတာကိုတွေ့ရပါလိမ့်မယ်။ကျဆုံးရခြင်းအဓိကအကြောင်းရင်းက Yahoo နဲ့3.1တို့ရဲ့အလေးအကျင့်စရိုက်တွေမတူကွဲပြားမှုကြောင့်ပါ။3.1ရဲ့ချိုယောင်ဟီက Yahoo ရဲ့ဝန်ထမ်းတွေဟာပြင်းရပြီးအလုပ်သိမ့်မလုပ်ကြဘဲလစာကြတော့ပိုယူနေကြတယ်လို့မြင်နေ။ Yahoo ကဝန်ထမ်းတွေကလည်းသူတို့ဟာ3.1ဝန်ထမ်းတွေရဲ့အနိုင်ကျင့်တာခံနေရပြီးသူတို့ရဲ့ခေါင်းဆောင်ဖြစ်တဲ့ချိုယောင်ဟီဟာလည်း Yahoo ရဲ့လုပ်ငန်းဆောင်တာကိစ္စမှာစိတ်မဝင်စားဘူးလို့ပြောကြတယ်။ Yahoo ဟာတရုတ်ဆိုးရနဲ့ဆက်ဆံရေးမှာအမှားအယွင်းမရှိရအောင်အမြဲတမ်းထိန်းထိန်းသိမ်းသိမ်းဆောင်ရွက်တယ်။Yahoo က3.1ကိုဝယ်လိုက်ပြီးနှစ်လအကြာမှာချိုယောင်ဟီဟာတရုတ်အစိုးရရဲ့တရားစွဲဆိုခြင်းကိုခံရပါတော့တယ်။အစိုးရရဲ့အင်တာနက်သတင်းဌာနတစ်ခုဖြစ်တဲ့ CNNIC ရဲ့ဂုဏ်သိက္ခာကိုထိခိုက်ကြဆင်းအောင်လုပ်တယ်ဆိုတဲ့စွပ်စွဲခြင်းနဲ့ပါ။နောက်တစ်ခါချိုယောင်ဟီဟာ
ယခုရဲ့ဗတ္တနာဟောင်းဖြစ်တဲ့ပိုင်တူးကုမ္ပဏီကိုတရားစွဲဖို့လုပ်တယ်။နောက်ပြီးသူဟာဝက်ဆိုက်အစ်စ်တစ်ခုကိုထောင်လိုက်တယ်။ချိုယောင်ဟီဟာပိုင်တူးကုမ္ပဏီကိုတရားစွဲဖို့ကိစ္စနဲ့ဝက်ဆိုက်အစ်စ်ထောင်တဲ့အကြောင်းတွေကိုအမေရိကန်နိုင်ငံကယခုရုံးချုပ်ကိုလုံးဝအကြောင်းကြားထားခြင်းမရှိပါဘူး။ဒီအထက်ကချိုယောင်ဟီကယခုရုံးချုပ်ကမန်နေဂျာတွေကိုဝေဖန်အပြစ်တင်လိုက်သေးတယ်။သူတို့ဟာ3.1ကုမ္ပဏီရဲ့အနာဂတ်အတွက်ယင်းနှိမ့်နယ်မှုလုပ်ဖို့စိတ်မဝင်စားကြဘူး။သူတို့ဟာရာမီကိုတော့စိုက်ပျိုးကြပေမဲ့ရာမီကိုထွန်ရစ်ဖို့မြေဩဇာထည့်ပေးဖို့စိတ်မဝင်စားကြဘူးထွက်လာမဲ့ဒီနှံတွေကိုစုကူဖို့ပဲစိတ်ဝင်စားကြတယ်ဒီအတိုင်းသာဆိုရင်တော့အဲ့ဒီရာမီဟာနောက်ဆုံးမှဒီနှံထွက်တော့မှာမဟုတ်ဘူးတဲ့ချိုယောင်ဟီနှုတ်ထွက်လိုက်ခြင်းချိုယောင်ဟီဟာယဟူချိုင်းနာအောက်မှာနှစ်နှစ်ကြာနေပြီးတဲ့2005ခုနှစ်ဇူလိုင်လမှာနှုတ်ထွက်လိုက်ပါတယ်အလုပ်ထွက်ပြီးနှစ်လအကြာမှာသူဟာအင်တာနက်ကုမ္ပဏီနောက်တစ်ခုကိုထူထောင်လိုက်တယ်ဒါကြောင့်ချိုယောင်ဟီရဲ့အခန်းကဏ္ဍဟာယဟူချိုင်းနာမှာတခန့်ရက်သွားပါပြီ။ဒါပေမဲ့ချိုယောင်ဟီဟာအလုပ်ထွက်ပြီးမကြခင်မှာယဟူကိုအခုလိုဝေဖန်ပြစ်တင်လိုက်ပါတယ်။ကျွန်တော်ရဲ့3.1ကိုယဟူစီမှာရောင်းလိုက်တာကိုအကြီးအကျယ်နှောင်းထားရမိတယ်။ယဟူချိုင်းနာဟာတဖြည်းဖြည်းကြာဆုံးသွားရခြင်းဟာယဟူယုံကျုပ်ကခေါင်းဆောင်တွေမှာအများကြီးတာဝန်ရှိပါတယ်။ခေါင်းဆောင်ပိုင်းကဂျယ်ရီယန် CEO ဟောင်းဆယ်မေတို့ကလူကောင်းတွေပါ။ဒါပေမဲ့သူတို့ကထူးချွန်ထမြက်တူတွေတော့မဟုတ်ကြဘူး။သူတို့မှာခေါင်းဆောင်အရေးချင်းမရှိကြဘူး။သူတို့ဟာ Google, Microsoft နဲ့ပြင်ဆိုင်မှုကိုကြုံတွေ့ရတဲ့အခါဘာလို့ရမယ်မသိကြတော့ဘူး။ကုမ္ပဏီကိုဘာလို့တင်လဲဆိုတဲ့လက်ညှိုးမှုကိုတောင်မပေးနိုင်ကြဘူးလို့ပြောပါလေ။ Yahoo ရဲ့ logo အမှားချိုယောင်ဟီဟာအခုလိုပြောရတာကလည်းအကြောင်းရှိပါတယ်။မကြာခင်ကအမေရိကန်နိုင်ငံမှာ Yahoo ရဲ့ဇီးကွက်ကို Google ကတဖြည်းဖြည်းယူသွားတယ်။ Google ရဲ့ search engine ဟာ website တွေကိုချိတ်ဆက် link လုပ်ပေးတဲ့ Yahoo ထက်လူကြိုက်များလာတယ်။တကယ်တမ်းက1998ခုနှစ်က Yahoo ဟာ Google ကိုစတင်ထူထောင်ခြင်းထူထောင်သူ Sergey Brin နဲ့ Larry Page တို့စီက Google ကိုဝယ်ယူဖို့အခွင့်အရေးရခဲ့ကြပါတယ်။ဒါပေမဲ့ Yahoo ရဲ့ဆုံးဖြတ်ချက်ချဖို့နှိပ်ကွေးနေမှုကြောင့် Sergey နဲ့ Larry တို့ဟာ Google ကိုမယောင်းကြတော့ဘဲသူတို့ဖာသား Google ကုမ္ပဏီထူထောင်လိုက်ကြတယ်။ Google အကြီးအကျယ်အောင်မြင်သွားခဲ့တယ်။အခု Google ဟာ Yahoo ကိုချိန်ချောက်နေပါပြီ။ပိုပြီးစိုးပွားစေတာဟာ Yahoo ဟာ Google နဲ့ပါတနာအဖြစ်လက်တွဲလုပ်ဖို့ဆုံးဖြတ်လိုက်ပါတယ်။လက်တွဲလုပ်ပြီးချိန်မှာ Yahoo ရဲ့ပထမဆုံး website စာမျက်နှာမှာ Google ရဲ့ logo အမှတ်တံဆိပ်ကိုဖော်ပြပေးလိုက်တယ်။ Yahoo ကအမားကြီးတစ်ခုကိုလုံးလိုက်မိတယ်ဆိုတာမသိလိုက်ပါဘူး။ Yahoo website ကိုဝင်ကြည့်သူတွေဟာအဲ့ဒီ logo ကို click လုပ်လိုက်တာနဲ့ Google website ကိုတန်းရောက်သွားတယ်။ Google ရဲ့ရှင်းလင်းပြီးပုံမှန်ပြည့်စုံတဲ့စာမျက်နှာတွေကိုတွေ့တွားသူတွေဟာ Yahoo website စီကိုပြန်မသွားကြတော့ဘူး။ဒီလိုနဲ့ Yahoo ရဲ့တန်းပေါင်းများစွာသောအင်တာနက်သုံးသူတွေဟာ Google စီရောက်သွားကြတယ်။Yahoo ဟာ Google ကဘာမှအားစိတ်မထုတ်ရပဲသူ့ရဲ့ဈေးကွက်ကိုပြေးလိုက်ရပါတယ်။ဒါကြောင့်ချိုယောင်ဟီရဲ့ပြစ်တင်ဝေဖန်ချက်ကမှန်တယ်လို့ပြောရမလို့ဖြစ်ပါတယ်။ Yahoo ကမ်းလှမ်းချက်ကိုကုမ္ပဏီတွေကလက်မခံကြ။ Yahoo ဟာတရုတ်နိုင်ငံရဲ့အင်တာနက်ဈေးကွက်ကိုကြီးစိုးဖို့၃ချိန်တိုင်တိုင်စ조사ခဲ့ပေမဲ့၃ချိန်စလုံးမအောင်မြင်ခဲ့ပါဘူး။ပထမအချိန်က Founder ကုမ္ပဏီနဲ့လက်တွဲလုပ်တယ်မအောင်မြင်ခဲ့ပါဘူး။ဒုတိယအချိန်အဖြစ် Baidu ကုမ္ပဏီနဲ့လက်တွဲလုပ်ပြန်တယ်။ဒါလည်းမအောင်မြင်ပြန်ပါဘူး။နောက်တစ်ခါ3.1ကိုဝယ်ယူပြီးတရုတ်ဈေးကွက်ကိုပိုင်ဆိုးဖို့စ조사ပြန်နေမအောင်မြင်ပြန်ပါဘူးဒါပေကိုစိတ်ပြက်လာတဲ့ဂျယ်ရီယန်ယဟူတီထောင်သူနဲ့လက်ရှိ CEO ကရှယ်ယာရှင်တွေကိုအတိမပေးဘဲဆုံးဖြတ်ချက်တစ်ခုချလိုက်တယ်အဲ့ဒါကယဟူဟာအလီဘာဘာရဲ့ရှယ်ယာ40ရာခိုင်နှုန်းကိုဒေါ်လာ1ဘီလီယံနဲ့ဝယ်မဲ့အပြင်ယဟူချိုင်းနာရဲ့လုပ်ငန်းဆောင်တာအဝဝကိုလည်းအလီဘာဘာကိုလုံးဝလုပ်ပိုင်ခွင့်ပြုမယ်လို့ကမ်းလှမ်းလိုက်ခြင်းမှာအမှန်ကတော့ယဟူဟာအလီဘာဘာကိုအခုလိုကမ်းလှမ်းလိုက်တာကရုပ်ချင်းစဉ်းစားပြီးမှဆုံးဖြတ်ခဲ့တာမဟုတ်ပါဘူး။3.1နဲ့စပြီးအဆင်မပြေကလေးကနောက်ထပ်ပြည်တွင်းကုမ္ပဏီတစ်ခုကိုပတ်တနာအဖြစ်လက်တွဲဖို့စဉ်းစားခဲ့တယ်။အဲ့ဒီလိုစဉ်းစားတဲ့အထက်မှာအလီဘာဘာကုမ္ပဏီမပါခဲ့ပါဘူး။ Yahoo ကသတင်းချက်လက်ရှာဖွေတဲ့ Search Engine လောက်တာဖြစ်ပြီးအလီဘာဘာကအင်တာနက်ကနေပစ္စည်းရောင်းတာဆိုတော့လုပ်ငန်းတဘာဝချင်းမတူကြလို့မစဉ်းစားခဲ့တာပါ။ Yahoo ရဲ့ပထမဆုံးဦးစားပေးတဲ့ကုမ္ပဏီကစီနာပါ။စီနာဟာတရုတ်လူမျိုးတွေအလွန်ကြိုက်နေကြတဲ့အစီအစဉ်တွေကိုအင်တာနက်ကနေလွှင့်ထုတ်ပေးနေတဲ့မီဒီယာကုမ္ပဏီတစ်ခုဖြစ်ပါတယ်။ Yahoo ဟာသူ့ရဲ့သတင်းချက်လက်ရှာဖွေပေးတာအပြင်မီဒီယာလုပ်ငန်းကိုပါတိုးချဲ့လုပ်ချင်တာကြောင့်စီနာကိုစဉ်းစားခဲ့တာပါ။စီနာနဲ့တရုတ်အစိုးရရဲ့ခွင့်ပြုချက်ရရင် Yahoo ကယင်းနှိမ့်နယ်မယ်လို့သဘောတူစာချုပ်ချုပ်လိုက်တယ်။စီနာရဲ့ CEO ဝမ်ယန်းကတရုတ်အစိုးရရဲ့ဝါဒဖြန့်ချီရေးဌာနအကြီးအကဲလီချန်ချူးကိုခွင့်တောင်းရမှလီချန်ချူးကငြင်းပယ်လိုက်လို့ Yahoo ကစီနာမှာယင်းနှိမ့်နယ်မယ်အစီအစဉ်ပြတ်သွားပါတယ်။အခု Yahoo ဟာဒုတိယဦးစားပေးဖြစ်တဲ့ရှန်ဟိုင်းမြို့မှာအခြေစိုက်ပြီးအင်တာနက်မှာဂိမ်းတွေရောင်းချနေတဲ့ရှန်ဒါကုမ္ပဏီကိုယင်းနှိမ့်နှံဖို့ကမ်းလှမ်းပြန်ပါတယ်။ဒါပေမဲ့ရှန်ဒါကစိတ်မဝင်စားဘူးလို့အကြောင်းပြန်လိုက်တယ်။နောက်ထပ် Yahoo စဉ်းစားတဲ့ Baidu ကုမ္ပဏီကလည်း IPO ထုတ်ရောင်းဖို့စီစဉ်နေပြီးမို့ Yahoo ရဲ့ယင်းနှိမ့်နှံမှုကိုစိတ်ဝင်စားခြင်းမရှိပါဘူး။ Alibaba ကိုဒေါ်လာ1ဘီလီယံကမ်းလှမ်းခြင်း
ရှာဟုဟာရွေးချယ်ကြမရှိတော့လို့အလီဘာဘာကိုဒေါ်လာ100ဘီလီယံယင်းနှုန်းမြန်မယ်လို့ကျမကိုကန့်လန့်လိုက်တယ်။အလီဘာဘာဟာလူစုကိုပထမဆုံးရှယ်ယာထုတ်ရောင်းတဲ့အန်ဗီအိုမလို့ရသေးတာကြောင့်အများပိုင်းကုမ္ပဏီတစ်ခုမဖြစ်သေးတဲ့အတွက်ယင်းနှုန်းမြန်ဖို့သဘောတူလိမ့်မယ်လို့ချယ်ရီယန်ကတွက်ဆမိတယ်။နောက်ပြီးထောင်900ခုနှစ်ကနေတုန်းကတရုတ်နိုင်ငံကိုချယ်ရီယန်လာရောက်ခဲ့စဉ်ကျမကသူ
Jerry yang ah, zaman ni sesan yang raga, tengkon ni dega, cuci yang ini ni sesan yang rata, boleh melutih mire. Nampi Jerry yang ha, zaman ni pada nak cete, jual ini le, yang ini mire. Jerry yang ni jual ini ni asal long ha, Taiwan mah mui jambi, Amerika mah degu dekai jadi dua pelu, adui kau jual raga ni sate. Syahuya benaie yang si cete, sudah kaga, Yahuna Alibaba tu ye, wanai ni apa, Alibaba ni saya dapat dua ha, ni ni sesat dunia jadi lu pelajar. Jerry yang ye degur orang cece, tapi me yahu adua senza je ada cedok si ni bade. Eraga tu tu ye lengan tu bawa je metu ni daba. Yahu ka entahnya ka ni dengan cile shabir search engine lalu lude. Alibaba ka bisi yang tu ne wedu jang satu bire puasa lalu lude. Nabi Alibaba usuma tabang ne timo sura komuni aten aku de si ni de. Tabang komuni ha tiu lulu aja ang mihu yang ni bime. Tu website ma wenyau bi lilan de bisi yang tu dugu ma pung de bo. Alibaba ka tongnya sanyan thalo wengwe mesi pionire. Wengwe mesi de Alibaba usuma yeni mungnya bo pelu dambo piayam le sura yahu adue akadue ni bare. Alabi ne pada bi Jerry yang ka seni cabi ma aku lupa piay bare. Jono Alibaba ku yeni mungnya bo kanan cima jono ru yahu ye lete ma dolar tong bilian besi bare. Adi ate ka dolar te bilian ku Alibaba ma yeni mungnya mesuro seni asinri ka Thailand tua cabi. Aji aje kan ku jare. Tapi macam mana ha Alibaba itu tidak sengaja lila tapi babi Alibaba awam melu yang jadi abian zaman ye Alibaba apa mata sihir tu ibu menjaga le seni mungkin bukan percaya caya mah di kaca barai saya seni itu bom jadi macam mana sengaja bangun seni ramu Alibaba mah seni mungkin bukan percaya barai Alibaba adua doa aku lo Yahoo ya dolar tibilian seni mungkin ngui ha amian mesir dia tabang ku selaya di nampu long laut yang ngui tabang ya tua si barai. Nabi dia ni mungkin muka seni jaja ini kejar eh cema ceriyan masa Yusuf senlu ye kimi ini muka bumbu kanye si kebar eh Alibaba ka Yahoo ya kalian jago lakukan bi Yahoo ya Alibaba ma dolar tu bilian ini mungkin ane sajau go cuci bi tuar eh ka Alibaba ye asusya ya lize ya kain nunggu Yahoo ka pancing tuar eh sampai ngah tungse ya kain nunggu pancing tuar bi Alibaba ye ucap muda lagi dah paye pancing muka ro jangan ni tungse ya kain nunggu Di yang wajib biasanya jaga mah jaga aga aku lupa barai. Tergerak Yahoo go dolar tanda tangbo yang ni mungkin akan jual ya raga. Ali cik mah jenaruh ha eBay ni simpan ni dah boleh membeli dulu. Pernah ini tangan ni eBay ni simpan bo jenaruh mah ngiri macam luni de. Tapi mac jenaruh luar ngiri tercal. Jenaruh letih yau dek kah mah bay eBay ha tiup nengga asyong betul kau tua babi. Tergerak eBay ha aku lusa susu sisi asyong betul kau tua mesra go jodoh di tangan mesuain. Yahoo ya ini mungkin muka lakukan cuma lakukan apa? Takkan le anak aku berdua mah jodoh kemen lu yara mama hubai gua de. Sajau ya Alibaba gua zaman yang jual sahun ni juga si mereka gua ya barai. Yahoo kah le soal ni jadi tu bandar tu ni pak teri gua Alibaba ha tiup nengah ya si gua adua adin dosong malu si pita angjo nyare. Yahoo China awak wanan tu kah ro Alibaba awak yau dora gua macam ni jauh. Tapi coba le lu tua dora jare. Cherry yang le aku lupa barai. Yahoo ya search engine ya Yahoo me sarari ha Yahoo amat zine selesai ni umma barai. Yahoo ya bong ye me mengaja. Tapi me Yahoo ya amat zine ha Alibaba ya si makan gua mu awa. Tapi pih me mengzabu la dulu. Tapi orang ni entah ni loka gani. Tapi pih piu gua zabu la barai. Sajau cobi dini ajama Yahoo China gu Alibaba ga muzata dia lu sesani bi. Tula akan tabang gu ro ta ayen lu sesani barai. Nampaknya kuna mila ma Alibaba ga Yahoo China website ko China Yahoo lo nama yang lain ke? Tapi warga ro Yahoo teh China ga boleh pada sura tapi aku biasa lo China salon ko sih mata la tapa. Alibaba ha sajau bi sabai maro China Yahoo adua pasien dolar dong mare. Tapi macam ni aku tahu yang we dong sembilan American dollar lidan jo kongja kian dong segera. Tapi mana bai ma China Yahoo adua we dong dolar pi tuar. Tetapi ni mah internet kah search engine lo ya mah bantu komuni kah China Yahoo teh pemain sana, acah lebih bosong ni barai.
ဒါကြောင့်ပိုင်တူးဟာတရုတ်ဈေးကွက်တစ်ခုလုံးရဲ့သုံးပုံနှစ်ပုံကိုပိုင်ဆိုင်လာပြီးခုခဲ့ကသုံးပုံတစ်ပုံနီးပါးပိုင်ဆိုင်လာလို့ယဟူးကမဖြစ်စလောက်ဈေးကွက်လေးကိုပဲပိုင်ဆိုင်နိုင်တော့တယ်။အဲ့ဒီအချိန်ကစပြီးချိုင်းနာယဟူးဟာအလီဘာဘာရဲ့လက်အောက်ခံအဖြစ်နဲ့ပဲတရုတ်နိုင်ငံကအပြီးအပိုင်ထွက်ခွာသွားခဲ့ရတယ်။2019ခုနှစ်အထိမထင်မရှားဆက်လက်ရပ်တည်နေခဲ့ရပါတော့တယ
ကမ္ဘာကျောင်းအင်တာနက်ကုမ္ပဏီကြီးတွေရဲ့တရုတ်နိုင်ငံမှာမအောင်မြင်တဲ့ဇလန်းဟာဒါနဲ့မပြီးဆုံးသေးပါဘူး Google ဟာလည်း2010ခုနှစ်မှာတရုတ်နိုင်ငံမှာရပ်ဆိုင်းလိုက်ပြီးထွက်ခွာသွားရပြန်ပါတယ် Google ဟာ2006ခုနှစ်ကတရုတ်နိုင်ငံမှာဆာဗာတွေကိုတက်ဆင်ပြီးစတင်လုပ်ကိုင်ခဲ့ပါတယ်သူ့ရဲ့ Search Engine နဲ့ Gmail တို့ဟာလူကြိုက်များကြတယ်ဒါပေမဲ့2010ခုနှစ်နှစ်စန်းပိုင်းမှာသူ့ရဲ့ဆာဗာတွေဟာအပြင်လူတွေရဲ့ဖောက်ထွင်းခြင်းခံရပြီးအချက်လက်တွေအခိုးခံလိုက်ရတယ်2010ခုနှစ်မတ်လမှာ Google ကဆာဗာတွေဟာလုံခြုံမှုမရှိတော့ဘူးဆိုတဲ့အကြောင်းပြချက်နဲ့ဆာဗာတွေကိုဟောင်ကောင်ကိုပြန်ရွှေ့လိုက်တယ်။တကယ်တော့သူလဲအချိန်နဲ့မဟန်တာကြောင့်တရုတ်နိုင်ငံကနေစတင်ဆုတ်ခွာပေးခြင်းလို့အကြောင်းပြချက်ပေးလိုက်တာပါ။ဒီတော့ eBay, Yahoo နဲ့ Google ကမ္ဘာကျော်ကုမ္ပဏီကြီးတွေသုံးခုစလုံးကတရုတ်နိုင်ငံကထွက်သွားကြရပြီ။တကယ်တော့တရုတ်နိုင်ငံရဲ့အင်တာနက်ဈေးကွက်ကြီးကအရင်ကကြီးမားပါတယ်။ဒါဆိုရင်သူတို့ဘာကြောင့်ထွက်သွားရတာလဲ။တရုတ်နိုင်ငံရဲ့အင်တာနက်ဟာတချိန်တိုးတိုးတက်လာတာနဲ့အမျှအစိုးရကလည်းအင်တာနက်ကိုပုံမတင်ကျပ်စွာထိန်းချုပ်ပါတော့တယ်။နိုင်ငံသားကုမ္ပဏီဆိုရင်ပို့တောင်တင်ကျပ်ပါသေးတယ်။အဲ့ဒီကုမ္ပဏီကြီးတွေဟာအဲ့ဒီတန်ကိုအခံရတဲ့အပြင်တချိန်ထဲမှာပဲပြည်တွင်းကုမ္ပဏီတွေဖြစ်ကြတဲ့အလီဘာဘာ၊ဘိုင်ဒူးနဲ့တင်းစင်တို့ကလည်းအင်အားတောင့်တင်းတဲ့ပြည်ပကောင်းတွေဖြစ်လာကြလို့ပါ။တရုတ်နိုင်ငံကထွက်လာပြီးနောက်2015ခုနှစ်မှာ Yahoo ရဲ့ Jerry Yang ကအခုလိုပြောပါတယ်။အမေရိကန်နဲ့အနောက်နိုင်ငံကကုမ္ပဏီတွေဟာတရုတ်နိုင်ငံမှာလောလောဆယ်အလုပ်မဖြစ်ကြပါဘူး။နောက်10နှစ်လောက်ဆိုရင်တော့ကျွန်တော်တို့တရုတ်နိုင်ငံကိုပြန်သွားကြင်သွားကြပါလိမ့်မယ်။အခုတော့စောင့်ကြည့်တာပဲလုပ်နေတော့မယ်။ကမ္ဘာကျောင်းအင်တာနက်ကုမ္ပဏီကြီးတွေတရုတ်နိုင်ငံကဆုတ်ခွာသွားကုန်ကြပြီဆိုတော့ဂျမားကအလီဘာဘာအတွက်အခွင့်ကောင်းလို့မှတ်ယူပြီးအခွင့်လန်းကောင်းကိုအမိရဖန်ဆုပ်ယူဖို့ပြင်ဆင်နေပါပြီ။ဘယ်လိုအခွင့်လန်းကောင်းလဲဆိုတာတော့ရှေ့အခန်းမှာဆက်ဖတ်ကြည့်လိုက်ပါ။